ပြန်ခေရလို့လောင်းပြောအများများနဲ့နည်းနဲ့သွားနေတယ်ဆိုတော့အခုနကျွန်တော်တို့ worship ခြင်းလေးကိုဆိုရဲရကျွန်မနည်းနည်းရှင်းပြတာဒီကျမ်းစာလေးကအရာလေးနဲ့ပြောပြတဲ့အရာဒီဘာကြောင့်လဲဆိုတော့ဒီကနေ့ဟာတခြင်းနေ့ထဲမှာလဲမူးတိမ်တိုက်တယ်ရောဘာတွေရောဆိုရင်မှရှုပ်ထွင်းနေမှာဆိုလို့ကျွန်မပြောပြခြင်းဖြစ်ပါတယ်ဒီနေ့ဓမ္မဟောင်းကျမ်းကိုလေ့လာတဲ့အခါမှာဘုရားသခင်ကသူ့ရဲ့ဘုန်းတော်နဲ့အဲ့ဒီတဲတော်ကိုလွှမ်းခြုံတဲ့အခါမှာတိမ်ကေကြအနေနဲ့တိမ်တိုက်နေနဲ့လွှမ်းခြုံတယ်ဆိုတာတွေ့ရတာဖြစ်ပါတယ်အာမင်အဲ့ဒီတဲတော်ထဲမှာတိမ်တိုက်နေနဲ့လွှမ်းခြုံပြီးမှဘုရားရဲ့ဘုန်းတော်ပြည့်တဲ့အခါမှာအဲ့ဒီတဲတော်ထဲကိုဘသူမှဝင်လို့မရဘဲနဲ့ဤသေးလားလူမျိုး12မျိုးအားလုံးဒီအဲ့ဒီအတဲတော်အရှိမအားလုံးပြတ်ဝင်ကိုယ်ပွေဆိုတာတွေ့ရတာဖြစ်တယ်။ဒါနဲ့မိတ်ဆွေဒီကနေ့အဲ့ဒီခေတ်ခါလုံးကဖခင်ရဲ့ဘုန်းတော်ဆင်းကြွလာပြီဆိုရင်အဲ့ဒီတဲတော်ထဲမှာဘသူမှဝင်လို့မရတော့ညာလေ။ဒီနေ့ယေရှုခရစ်တော်ဖခင်ရဲ့လဝါကနေတော်ထက်မှာမိတ်ဆွေနဲ့ကျွန်မရဲ့အပြစ်ရှိတဲ့များကိုဆင်းကြွပြီးမှတတိုင်းရဲ့ရှိတဲ့များကိုဖျက်တော့ပြီးသွားတဲ့အခါမှာတော့အဲ့ဒီဘုန်းတော်အထက်ကိုမိတ်ဆွေနဲ့ကျမတို့စီးမြှောက်လို့ရသွားတာဖြစ်ပါလေ။ဟာလေလုယ။ဟာလေလုယ။အဲ့ဒီအထက်မှာဖခင်နဲ့ကိုယ်နဲ့နှစ်ဖူးတွေ့ဒူးတွေ့တွေ့လို့ရတာဖြစ်ပါလေ။ Praise the Lord. Amen. အဲ့ဒီကြောင့်သူဖခင်ရှင်ကိုကျမတို့ဆံငတ်ဖို့ဖြစ်ပါလေ။ဟာလေလုယ။ကိုရောကိုတောင်းတတယ်လို့ပြောဖို့ဖြစ်တယ်။ကိုရောကိုဆံငတ်တယ်လို့ပြောဖို့ဖြစ်တယ်။ Amen.ကျမတို့ကကကျမတို့အတူတူပြောရအောင်ကိုရောကိုစာငတ်ပါတယ်လို့ပြောရအောင် 1 2 3 ကိုရောကိုစာငတ်ပါတယ်ကိုရောကိုတောင့်တပါတယ်လို့ပြောရအောင်ကိုရောကိုတောင့်တပါတယ်ဟာလေလုယာအာမင်တခါတလေကျမတို့ရေဘုရားသခင်ကိုရောယေရှုတင်တယ်နော်ကိုရောဓာပေးပါနော်ဟိုမှာပေးပါနော်ဆိုတော့ပြောဖို့မပန်းနဲ့ကိုရောကိုစာငတ်တယ်နော်ကိုရောကိုတောင့်တတယ်နော်ကိုရောကျွန်တော်ဘုရားမှာကျမဘုရားမှာမရှိမဖြစ်ဘူးနော်ဆိုရင်ဖခင်ကိုဘလောက်ထိလိုအပ်တယ်ဆိုတဲ့အကြောင်းကိုပြောပြဖို့လည်းအရင်ရေးကြည့်တာဖြစ်ပါတယ်အာမင်ဗျာဒိတ်ကျမ်းအခန်းကြီး3အငယ်20ကိုတစ်ချက်လောက်ဖတ်ကြည့်ရအောင်ဗျာဒိတ်ကျမ်းအခန်းကြီး3အငယ်20ဒါရီကျန်ကကြည့်တော့အငယ်20ကျမတက်နေဖတ်ပါမယ်။ငါသည်တကားရှိမှရရွေခောက်ရက်နေ၏။အချင်းသူသည်ငါ၏အသံကိုချား၍တကားကိုဖွင့်အပ်။ထိုသူရှိရာသို့ငါဝင်၍သူနှင့်အတူစားတောက်မည်။သူသည်လည်းငါနှင့်အတူစားတောက်ရလိမ့်မည်။အာမင်။ကျမပြန်ဖတ်ချင်ပါတယ်။ငါသည်တကားရှိမှရရွေခောက်ရက်နေ၏။အချင်းသူသည်ငါ၏အသံကိုချား၍တကားကိုဖွင့်အပ်။ထိုသူရှိရာသို့ငါဝင်၍သူနဲ့အတူစားတော့နေ။ဟာလေလုယာ။အာမင်။သူဒီလေငါနဲ့အတူစားတော့ရလိမ့်မည်။ဒီနောက်ကွက်တော့ကိုဖတ်လိုက်ရင်တော့ဘုရားရှင်ကကျွန်တော်နဲ့အတူထမင်းစားမလို့လို့ဇပွဲတစ်ခုထဲမှာညနေစာဖိတ်ပြီးမှထမင်းအတူစားရမလို့လို့ဖြစ်ပါလေ။ဒါပေမဲ့မိတ်ဆွေဒီနေ့ဘုရားသခင်ကဘာကိုလိုချင်တာလဲဆိုတော့ယဉ်နိမှုကိုလိုချင်တာဖြစ်ပါလေ။ဟာလေလုယာ။ဒီကနေ့လောကမှာတော့တစ်ချိန်လုံးသွားလည်နေတဲ့အိမ်ကိုပုံပြီးရှင်းပြပါသလားပုံရှင်းပြပါလေတစ်ချိန်လုံးသွားလည်နေတဲ့အိမ်ကိုပုံရှင်းပြတာဖြစ်ပါလေတစ်ချိန်လုံးသွားမလည်နေတဲ့အိမ်ကိုကြတော့မရှင်းပြတာမဟုတ်ပါဘူးခင်ပါလေမိတ်ဆွေနေနဲ့ခင်ပါလေတငယ်ချင်းနေနဲ့ခင်နေပါလေအမေဘုရားသခင်ကကျမတို့ကိုအငယ်ချင်းအနေနဲ့ခင်မင်တဲ့အစ်စ်မှာမနေခြင်းနဲ့သူဒီရင်းရင်းနေနေနေခြင်းနဲ့ဘုရားရှင်ဖြစ်ပါလေ။ဟာလေလုယာ။ဟာလေလုယာ။ကျမတို့ဆိုကိုဆန်းဆိုင်တော့ဆိုအိမ်မှာချိန်လုံးလာလေလာလေတဲ့အခါမှာကျမဘာဟင်းချက်တော့လဲဆိုတော့ဈေးနှုန်းတော့တို့အလွတ်ရတာဖြစ်ပါ။ဝင်လာပြီဆိုတာနဲ့ဒါဘလောက်တန်လဲမသိဘူးဆိုတော့ဒါလည်းပြောပြီးဖြစ်ပါလေ။ဆိုလို့ရတယ်ကွာ။ဘာကြောင့်အဲ့လိုပြောနိုင်တယ်ဆိုတော့တစ်ချိန်လုံးလာလေပြီးရှင်းနေလို့ဖြစ်ပါတယ်။မရှင်းသေးတဲ့အိမ်တိတ်ကိုဝင်ပြီးမှဟဲ့ဒီကျောက်ကဒီကျပန်းကဘလောက်တန်တယ်ဆိုရင်မှမမေ့ရပါဘူး။အမေမမေ့ရပါဘူးမပြောရပါဘူး။ဒါပေမဲ့အရင်ရှင်းနေလာတဲ့အခါမှာကျမလည်းသူတို့ပြောရတာပေါ့ဟိုတစ်ခါကကျမသူတို့ပြောတယ်။ဒီနေ့ဘဲဥရဲ့ချက်ကအရင်ကောင်းတယ်စားကြပါအမေအဲ့ဒီဘဲကိုအရန်စေးကြည့်ရလားလို့သူတို့ပြောတာဖြစ်တယ်ဘဲဥတက15ဒေါ်လာရှိရလေဆိုတော့အဲ့ဒါဘာကြောင့်ပြောရတာလဲယဉ်နီလို့ဖြစ်ပါတယ်အာမင်
ဒါဝိဒ်ကကျမ်းစာဖတ်ပြီးမှ
knowledge mobile to ye win ye tega ne na win ye phaya ko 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 ni ne ti ba la phet ba le hallelujah amen di ne chuma shou chi tu ti yaw sia tat ta ma lo at ni la da ba phet ni khriya tat ta ba lo atat shin bi ba lo ni than ya ma le a ye chi ba le da ba khriya atat ta ba lo ni than ya ma le so ra tin chi bdu ma la ma khan na amen ho ba da la ခရိယတက်တာဆိုဒီလိုကြည့်ရမယ်ကြားတာဒီလိုဖတ်ရမယ်ဒီလိုစုတောင်းရမယ်ဒီလိုခွင့်လွှတ်ရမယ်ဒီလိုဖျင်းခြင်းတဲ့သဘောရှိရမယ်ကြားစာအဲ့ဒီသင်လာပြီဆိုလို့ရှိရင်တိတ်ပြီးမှလက်မခံနိုင်ဘူးဒီကနေ့အဲ့ဒီအရာတွေထက်အဲ့ဒီအရာကအရေးကြီးပါလားအရေးမကြီးတာမဟုတ်ဘူးအရေးကြီးဆုံးတော့အရာဖြစ်ပါလေသို့တော့အဲ့ဒီအရာတွေထက်ဖျားနဲ့ပါရင်ရင်းမြစ်ကြောင်းဖို့ဒီနံပါတ်၁ဖြစ်ပါလေဟာလေလုယာဟာလေလုယာဖယားနဲ့ရှင်ဒီကျွမ်းဝင်လာပြီဆိုရင်ခရိယာတက်တာဆိုတာသင်စရာမလို့အသက်ရှင်နေတော့ဖြစ်ပါတယ်ဟာလေလုယာအာမင်အာမင်ပရိသတ်လောဒါဝိတူချောင်းရင်းနဲ့ဖယားကိုကိုးကွယ်နေတယ်ဖယားကဒါဝိလို့လာပြီးမှနှလုံးသားတစ်ကောင်ကိုထောက်တဲ့အခါမှာကိုတော့ကျွန်တော်ဒီမှာရှိပါတယ်ကျွန်တော်ကလေသုံးလေးတွေပျောက်ဖို့ရန်အတွက်စိုးရိမ်ပြီးမှလိုက်ချီနေတကယ်တော့ကိုတော်ကလေကျွန်တော်ကိုအမြဲတမ်းချီနေတဲ့ဖျားဖြစ်ပါလားဆိုတဲ့အရာကိုအောက်တော့နဲ့စဉ်းစားတာမဟုတ်ဘဲနဲ့အဲ့ဒီဝိညာဉ်ကနေစီးထွားတော့မှာဖြစ်ပါတယ်ဟာလေလုယာအာမင်အဲ့ဒီကြောင့်ဒီကနေ့ကျွန်တော်ရဲ့မိရဲ့စင်ပိုင်းလှောက်ရှားသွားလာမှုတစ်ခုစီတိုင်းမှာကိုယ်တော်ကနာဝိညာဉ်ဖျားဖြစ်တယ်ဆိုတော့ကိုကြောင်းရွယူတဲ့နဲ့အသက်ရှင်မယ်ဆိုရင်ဖျားရဲ့အသက်ရှင်ခြင်းကျွန်တော်တို့ကလည်းစီးထွားလာမှာဖြစ်ပါတယ်ဟာလေလုယာအာမင်ကြောင့်ဖျားကဒီမှာအလောက်ကဒီမှာမထားခဲ့ပါနဲ့ဖျားကဒီမှာပညာရေးကဒီမှာဆိုတော့မထားခဲ့ပါနဲ့ကြောင်းသွားရင်လည်းဖျားကိုခေါ်သွားပါအာမင်အလောက်သွားရင်လည်းဖျားကိုခေါ်သွားပါဟာလေလုယာဒီကနေ့အဲ့ဒီနေရာတိုင်းမှာခေါ်သွားမှသာလေကျမတို့ရဲ့ဝိညာဉ်ရေးဖယားနဲ့ရှင်နေမှုဒီတိုင်းကြီးထွားလာမှာဖြစ်ပါတယ် praise the lord ဒီကနေ့အခုနောက်တော့ကျမပြောရဲဣတိလာလူမျိုးတွေကငါနေတော့ဂရိပေးပြီးသားဖြစ်တယ်နို့နဲ့ပြားရည်စီးတဲ့ပြည်ကိုငါပို့မယ်ဒါပေမဲ့အခုအချိန်ကစပြီးငါနေတော့လည်းမသွားတော့ဘူးဘာကြောင့်ဆိုတော့တောက်ဆောက်ဖယားကတို့နမဲလက္ခဏာနဲ့ပို့ဆောင်ပြီးသားဒါပေမဲ့ဣတိလာလူမျိုးတွေဒီလေပင်ခိုင်မာပြီးမှဖယားကိုပဲတချင်တော့ညီးတော့အပြစ်ပြင်ဖယားခွဲခန့်ထားတဲ့မောရှိကိုပဲညီးတော့အပြစ်တဲ့ကမှာဖယားခင်သူတို့ကိုစိတ်ကုံသွားတယ်စိတ်ကုံသွားတဲ့အချိန်မှာငါဒီဖယားဖြစ်တဲ့တောင်ဂတိတည်ရဖယားဖြစ်တယ်ဟာလေလုယာကြောင့်ဂတိတည်ရတဲ့ကြောင့်နို့နဲ့ပြားရဲ့စီးရဲ့ပြုံးငါပို့မယ်ဒါပေမဲ့တင်တို့နဲ့အတူမှာမသွားတော့ဘူးအဲ့ဒီလိုပြောတဲ့အခါမှာမောရှိညံကြောက်တာဖြစ်တယ်ဘာကြောင့်လဲဆိုတော့မောရှိကောင်းကောင်းသိတယ်ဖယားမရှိရင်ခြေလမ်းပလမ်းမှာမလမ်းနိုင်ဘူးဆိုတော့သူကောင်းကောင်းသိတာဖြစ်တယ်ဟာလေလုယာအာမင်မောရှိသည်အေဂုတ်2ဘရှင်ရဲ့တမီးရဲ့မွေးစားသားအနေနဲ့ဘရှင်နန်းတော်ထဲမှာကြီးပင်းခဲ့တာဖြစ်ပါတယ်ဘရှင်အဲ့ဒီနန်းတော်ထဲမှာရှိတဲ့နန်းတော်ရဲ့ပညာအားလုံးကိုသူရတာဖြစ်ပါတယ်အေဂုတ်2ရဲ့အတတ်ပညာအားလုံးကိုသူရတာဖြစ်ပါတယ်အဲ့အဲ့ကတို့ပြီမှာလေမောင်ဝိဆာတက်အရန်ကိုထုံးကားလာဖြစ်တယ်ဆိုတော့မောရှိသည်ဘရင်သမီးရဲ့မွေးစားသားဖြစ်တဲ့ကောင်အကုန်လုံးတင်တာဖြစ်ပါတယ်သူမတက်တာတခုမှမရှိဘူးတနည်းအားဖြင့်ဘတ်ဒီဂရီနဲ့လာရှင်မလားအကုန်သူ့မှာအပြည့်ရှိတယ်ယာထုစီစဉ်နဲ့လာရှင်ကသူဒီမွေးစားသားဖြစ်တဲ့အတွက်ကြောင့်နန်းတော်မှာပိုင်သမျှအားရအားလုံးသူ့ရဲ့မွေးစားမိခင်ကပေးမယ်ဆိုသူအားလုံးပိုင်တာဖြစ်ပါတယ်တရကြတော့သူဒီနင်းရလေးညသူ့မေကလွတ်တိုင်ရင်ကြီးထွားတဲ့အခါမှာတင်အားဟေပြဲလူဖြစ်တယ်ဖခင်ရဲ့လူမျိုးတော်ဖြစ်တယ်တင်လူမျိုးတွေကိုကယ်နှုတ်တဲ့သူဖြစ်တယ်ဆိုတော့သူ့မေရဲ့သူ့တင်ချက်ကြောင့်တရကြတော့သူပညာဆုံးလာတဲ့အခါမှာနန်းတော်တွေကနေထွက်ခဲ့ပါတယ်နန်းတော်တွေကထွက်ပြီးမှသူ့လူမျိုးတွေကြုံခံနေရတဲ့အရာကိုသူကြီးရှုခဲ့ပါတယ်အဲ့ဒီကြီးရှုတဲ့အချိန်မှာသူအရန်ကိုခြေခွဲပါတယ်ဘဝနဲ့ပါတယ်။ဘာကြောင့်လဲဆိုတော့အော်ငါရဲ့လူမျိုးတော်တွေကိုဒီအခုတို့လူတွေကတော်တော်ဒိတ်ဆက်တာပဲ။သူမခံစားနိုင်ရတဲ့အချိန်မှာဘာလုပ်လိုက်လဲဆိုလို့ရှိရင်အဲ့ဒီအခုတို့မှာရှိတယ်အဲ့ဒီစစ်သားများကိုသူတပ်ပလိုက်တယ်။သူပြန်သွားတယ်။နောက်တရကြတော့နောက်တစ်ပတ်လောက်ကြတော့သူပြန်ပြီးမှလာပြီးမှပြန်လေ့လာတယ်သူ့လူမျိုးတော်တွေကိုလေ့လာတဲ့အခါမှာ
ပြန်ပြီးမှတို့လူမျိုးတွေညှင်းဆဲတာကိုတွေ့တဲ့အခါမှာမခံစားနိုင်ဘူးအဲ့ဒီအချိန်မှာသူပြန်ဖြစ်ပြီးတဲ့အခါမှာသူ့ရဲ့လူမျိုးတွေရဲ့ဘာပြောလဲဆိုတော့ဟိုနေ့ရပဲအဲကုတ်သူလူမျိုးကိုမင်းတတ်တယ်မလားငါတို့အတိအမြင်ချင်းနေလားအခုဘာလဲငါတို့လာပြီးမှဆရာကြီးပြန်လာလို့တာလားပြောတဲ့အခါမှာ မောရှိကြောင်းရွှန်စွာနဲ့တခါလေနန်းတော်တွေကနေအဲ့ဒီပြန်ထွက်ပြေးသွားပြီးမှသူလဲစဉ်းစားမှာပေါ့ငါရဲ့လူမျိုးတွေကိုငါဘလို့ရွေးနှောက်မလဲဒီကျုံခံရတဲ့နေရာကနေငါဘလို့ထောက်ဆောင်ရမလဲဆိုတာသူလဲစဉ်းစားနေမှာပဲကျိုးစားပြီးလောက်ဆောင်နေမှာပဲဒါပေမဲ့ဖယားအတူပါမရှိတဲ့အတွက်ကြောင့်သူလောက်ဆောင်တဲ့အချင်းကြီးဖြစ်လာဖြစ်တယ် ဖယားအတူပါမရှိတဲ့အတွက်ကြောင့်သူဒီလူတက်သမားဖြစ်သွားတာဖြစ်တယ်ဖယားအတူပါမရှိတဲ့အတွက်ကြောင့်သူ့ရဲ့လူမျိုးတော်တွေသူ့ကိုမယုံကြည်တော့ဘူးမင်းလူတက်သမားလို့ဆွဆွဲတော့တာဖြစ်ပါတယ်နောက်ဆုံးသူဒီတောထဲမှာအနဲ့40လုံးပြန်နေပြီးမှအဲ့ဒီမီးလောင်နေတဲ့ခြုံပုတ်ထဲကနေပြီးမှထိုတန့်ရှင်းတော်မူသောဖယားသခင်ကမောရှေမောရှေလို့ခေါ်ပြီးမှစကားပြောတဲ့အချိန်ကစပြီးမှ သူ့ရဲ့မေးရတဲ့စီတဲ့တရားစီတိုင်းဒီလှပပြေဒိဋ္ဌိရှိရတာဖြစ်ပါတယ်ဟာလေလုယာဟာလေလုယာအဲ့ဒီချုံပုတ်ထဲကနေတန်ရှင်းတော်မူသောဖခင်ရဲ့စကားပြောခြင်းကိုသူကြားလာတဲ့အခါမှာအော်ငါရဲ့ဘက်အသက်ပညာလေးငါရဲ့အုံနောက်နဲ့စဉ်းစားတဲ့အရာလေးဘာမှဘာမှအတုံးမဝင်ပါလားဘာကြောင့်အတုံးမဝင်ဘူးလို့သူသတ်မှတ်တာလဲဆိုတော့ဖခင်ကသူ့ကိုမရှိတော့ဖြစ်တယ်ဟာလေလုယာ အဲ့လိုပြောလို့ဘယ်မရရအောင်အတွေ့အကြုံမရှိရအောင်လို့ပြောတာမဟုတ်ပါဘူးအဲ့ဒီဘွဲ့ဒီလူတွေတဲ့အဲ့ဒီအတွေ့အကြုံတွေတဲ့အဲ့ဒီပညာတွေတဲ့ဖခင်ရဲ့အတူပါရှိခြင်းကိုတောင်းတနေမယ်ဆိုရင်အခက်ခဲကြတဲ့မှာပဲလေဖခင်ရဲ့အသက်ရှင်ခြင်းကိုကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်ဟာလေလုယာပရိသတ်တော်အာမင် မောရှိလေအဲ့ချုံပုတ်ထဲမှာဖယားနဲ့ဒူးတွေ့နဖူးတွေ့ပြီးတဲ့နောက်ပိုင်းမှာမှသူ့ရဲ့မနက်ပြန်တရက်စီတိုင်းတရက်စီတိုင်းတရက်စီတိုင်းဒီစိန်ခေါ်မှုညောင်များစွာရှိပေမဲ့ဖယားရဲ့အတူပါရှိခြင်းကြောင့်အောင်းမြင်နေတာဖြစ်ပါတယ်ဟာလေလုယာဟာလေလုယာခပြရှိကိုလက်ခေါ်ရတဲ့ချီးမွမ်းကြရအောင်ပရိသတ်တော်အာမင် အဲ့ဒီတော့ကျွန်တော်ဖယားသခင်ကဣသေလလူမျိုးတွေကိုပြောတယ်နိုးနဲ့ပြားရဲ့စီးတဲ့ပြည်ပေါ်မှာပို့ဆောင်ပေးမယ်ဒါပေမဲ့ငါတင်နိုးနဲ့အတူမသွားတော့ဘူးလို့ပြောတဲ့အခါမှာမောရှိအရန်ကြောက်တာဖြစ်တယ်ကိုရောကိုရောမရှိမှဖြစ်ဘူးကျွန်တော်ကောင်းကောင်းသိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကိုရောမရှိဘဲနဲ့ကိုရောလူမျိုးတော်တွေကို ဥစားပြီးမှဂျုံခံရပြရနေခေါထုတ်ဖို့ရတဲ့ဂျိုးစားတဲ့အချိန်မှာကျွန်တော်လူတက်အမဘွားရောက်သွားတယ်ကိုတော့အတူပါမရှိခြင်းကြောင့်တောတော့အဲ့ဒီမီလာမဲ့ချုံပုတ်ကနေဖယားနဲ့နှစ်ဖူးအတွက်ဒူးတွေတွေ့ပြီးမှရှင်းနေမှုကိုရပြီးတဲ့နောက်ပိုင်းမှာတော့သူ့ရဲ့အနာကရှေ့ဆက်ခရင်းသည်စိန်ခေါ်မှုတွေအခက်ခဲတွေပြဿနာတွေ ပင်လယ်မီးတွေကြုံတွေ့ရတယ်ရှင်မရှိတဲ့ကြုံတွေ့ရတယ်ခါးရဲ့ရှင်တွေကြုံတွေ့ရတယ်အသားမရှိတဲ့အချိန်တွေကြုံတွေ့ရတယ်ဒါပေမဲ့အဲ့ဒီခက်ခဲတဲ့အချိန်တိုင်းအချိန်တိုင်းမှာဖခင်ရဲ့အတူပါရှိခြင်းကိုသူမြင်တွေ့ရတာဖြစ်ပါတယ်ဟာလေလုယာဟာလေလုယာအာမင်အာမင်ကြောက်တီးနေကျွန်တော်တို့ရဲ့ယုံကြည်သူများတယောက်စီတိုင်းအတွက်အရေးကြီးဆုံးသောအချက်ဒီဖခင်ရဲ့ရည်ကြီးကြောင်းကိုဖြစ်ပ
You the young man, the Jimmy was only two young boy and cut up here. How about that? How did not? The cardinal and Louis I'm up, get another dinner, but young Jim would jump here. Living I am up, get another dinner, but young Jim up here. Nayam Joe, to my dear, a chin she is, or not? Ah, do you know me? I'm a blow, get Go your child, go, Mima. Ah, not Mima, Dillo, a chin she is, or not? A savima. Ain't how beautiful a savima. I don't really see it. Come and Lilian Yavali, Nip
ပေါင်းကြလာလေလေယင်းနီးလေလေယင်းနီးလေလေတောင်းတဲ့တယောက်စကားပြောများလေလေတောင်းတဲ့တယောက်ယုံကြည်မှုတိုးလာတဲ့အခါမှာအဲ့ဒီမပြည့်စုံတဲ့အချိန်မှာပင်လေယုံကြည်အဲ့ဒီလူကိုလုံးဝအသုံးပြုကြရတာဖြစ်တယ်အာမင်ထိုနေ့ကောင်းမယ်ဒီနေ့ဖခင်ခင်တန်နဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းတိုးတက်ဖို့အကောင်းဆုံးသောနည်းလမ်းဒီသာရပြားနဲ့ယဉ်မိကြောင်းခြင်းပြုပါဟာလေလုယာအာမင်ဖယားနဲ့ရှင်နီးစွာနဲ့နေပါအဲရှင်နီးမှုထဲမှာဖယားသခင်ကိုယုံကြည်ခြင်းနဲ့ဘလို့ချီးလဲလဲရမလဲဆိုတဲ့ရဘဝရဲ့စိန်ခေါ်မှုတွေဘဝရဲ့အခက်ခဲပြဿနာတွေကိုရင်ဆိုင်ကျော်လွှမ်းနိုင်တဲ့တတ်သည့်ယုံကြည်ခြင်းဖယားရဲ့မိတ်ဆွေနဲ့ကျွန်မတို့မှာအပြည့်ထည့်ပေးမှာဖြစ်ပါတယ်အာမင် Praise the Lord အဲ့တော့ကြောင့်ဒါလည်းကျမ်းစာမှာငါဒီတကားရှင်မှာရေးခောက်ရက်နေတယ်ဒီနေ့ယုံကြည်သူများဒီမှာထိုင်နေကြတော့ယုံကြည်သူများဒီမှာထိုင်နေကြတော့ခရိယန်များကျွန်တော်တို့ကခေါ်အပ်ခြင်းနဲ့မိတ်ဆွေရဲ့နှလုံးသားကယ်တင်ခြင်းရပြီရနဲ့ချိတ်ပိတ်ပြီးမှငါကယ်တင်ခြင်းရပြီဆိုပြီးမှနေခြင်းတလုံးမနေပါနဲ့ဖခင်ရဲ့တကားခေါက်နေတာဖြစ်တယ်ဟာလေလုယာမနဲ့ထိုင်လည်းသူတကားခေါက်နေတာဖြစ်တယ်ဟာလေလုယာနေ့လည်းထမင်းစားတဲ့အချိန်မှာလည်းတကားခေါက်နေတာဖြစ်တယ်ဟာလေလုယာဘာကြောင့်လဲဆိုတော့မိတ်ဆွေနဲ့သူအရင်ရင်းနေခြင်းတာဖြစ်တယ်အာမင်အာမင်ဒီကနေ့ကျမတို့အိမ်မှာလာလေတဲ့ဧည့်သည်တယောက်တကားလာခောက်ပြီးဆိုရင်တကားမဖွင့်ဘဲနဲ့ပြန်သွားခိုင်းတဲ့သူတယောက်မှရှိပါဘူးလူမှုရေးရကိုယ့်ဘက်ကလည်းမခင်ရင်တော့မှတကားဖွင့်ပြီးမှဩလာလေတာလားကျေးဇူးတင်ပါတယ်ထိုင်ပါဒါပေမဲ့ကျမနောက်လက်တနားရကြရင်တော့အပြင်သွားမှဖြစ်ပါတယ်ဆိုလဲတော့တနားရွက်နေပေါ့ကျော်ဆိုရတော့လူမှုရေးကောင်းစွာနဲ့ကျွန်တော်ဖွင့်ပေးပါတယ်။ဒီကနေ့မိတ်ဆွေယေရှုဘုရားနေ့ရက်စဉ်တိုင်းမိတ်ဆွေနဲ့ကျွန်တော်နှလုံးသားတကားကိုအမြဲတမ်းခောက်နေရတယ်နော်။အာမင်။သူရှင်းနေခြင်းနဲ့။သူကအိမ်မနွေလာဖရားဖြစ်တယ်ဆိုတာကိုမိတ်ဆွေနဲ့ကျွန်မရဲ့တရားမှာပြသခြင်းနဲ့။အာမင်။ဒီနေ့ဩစတြေးလျတိုင်းနိုင်ငံမှာဒုက္ခဖြစ်နိုင်ငံကြီးတွေတိုးတက်တဲ့နိုင်ငံတွေမှာဖရားနဲ့ယဉ်နီးကျွမ်းဖို့အရန်ခတ်တာဖြစ်တယ်။ခါရည်ညမပြပြန်ပြီးနေကောင်းမလားလို့။ဘာကြောင့်လဲဆိုတော့ညမပြမှာအရန်ခတ်ခဲ့တယ်လေ။ဖခင်တကားခောက်စီအောင်လို့ကိုတော့ကျမတို့ကဒီမှာကိုလို့စီအောင်တော့ဝင်ပြီးသား။အာမင်။ဒါနဲ့ဒီမှာကျမတို့ကတော့ဘလောက်ပဲတကားခောက်ခောက်ကြားရင်လည်းအလုတ်ရှုံနေသလိုခဏဆောင်ဆိုပြီးမှဖခင်ကိုထားခဲ့တဲ့အချိန်ကြီးအများကြီးပဲ။ဒီကနေ့ပြန်လဲနိုးထားကြရအောင်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒီအိမ်ငိုက်တဲ့နေရာနဲ့ပြန်လဲထားကြရအောင်။ Praise the Lord.အာမင်ကျမတို့ကိုခရစ်တော်အမြဲတကားခေါင်းနေတယ်အဲ့ဒီဒီချက်ပိုက်လေးရလေကျမတို့တွေဘယ်မှာပို့သုံးလဲဆိုရင်အင်္ဂလိပ်ဟောရတယ်မှာပို့သုံးတယ်ပို့သုံးတယ်မယုံကြည်သူတွေစီမှာသွားလို့ရှင်ဘုရားသခင်ကလေငါတို့ကိုချစ်တဲ့အတွက်ကြောင့်အမြဲတကားခေါင်းနေလုံးသားဖွင့်ပြီးသူ့ကိုကြိုဆိုလိုက်လက်ခံလိုက်ကယ်တင်ခြင်းရသွားမယ်အာမင်ကျမဒီမှာလေသူနဲ့အတူစားတော့မယ်လို့ပြောတဲ့အခါမှာစားတော့တယ်ဆိုတာယဉ်နီးပိသားသူတွေစားတော့တယ်ညာဖြစ်တယ်ဟာလေလုယာမိတ်ဆွေနဲ့ယဉ်နီးခြင်းလို့စားတော့တာဖြစ်တယ်ဟာလေလုယာကြောင်းနဲ့ကြောင်းယဉ်နီးမှုပေါ်လို့ခြင်းလို့စားဖွဲ့တော့ဖွဲ့တယ်ကျမတို့ပြုလုပ်နေတာဖြစ်တယ်အာမင်အာမင်ကြောင်းဒီကနေ့ဒီကျမ်းပိုက်ကမယုံကြည်သူတွေပဲမဟုတ်ဘဲနဲ့ယုံကြည်သူတွေအတွက်ပါဖြစ်တယ်လို့ကျမတို့ဒီနေ့ထူးခဲခံစားတာဖြစ်တယ်ဟာလေလုယာငါဒီတကားရှိမှရရခောက်ရနေသည်အချင်းသူဒီငါရဲ့အပန်းကိုချားပြီးတကားကိုဖွင့်အပ်ထိုးသူရှိရတော့ငါဝင်၍သူနဲ့သူစားတော့ရည်ဟာလေလုယာဒီနေ့ယေရှုခရစ်တော်ဘုရားနဲ့မိသားအဖွဲ့နဲ့သူစားတော့ရအောင်ဘုရားနဲ့ကျွန်တော်ယဉ်ကျေးကြောင်းဝင်ရအောင်လို့ဒီကနေ့မှာထုလက်ခွန်အပေးချင်ပါတယ်အာမင်ဒါဝိဒ်ဘလောက်ထိယဉ်ကျေးတယ်လဲဘလောက်ထိဘုရားကိုတောင့်တတယ်ဆိုတဲ့အရာကိုဒီချက်ပိုက်လေးတစ်ပိုက်လေးဖတ်ပြီးမှကျွန်တော်အဆုံးသတ်ချင်ပါတယ်လေးစံကုမြောက်သောဆာလမှာကျွန်တော်အားလုံးသိပြီးသားဖြစ်တယ်။တမင်တရေသည့်ရေစီးသောချောင်းကိုတောင့်တတဲ့ကဲ့သို့အကျွန်ုပ်ဝိညာဉ်သည်ကိုရော့ကိုတောင့်တပါသည်ဖခင်။ဟာလေလုယာ။အာမင်။ဒီနေ့ဒါဝိဒ်ကလေသူကိုယ်ဝယ်တဲ့ဖခင်ကနာဝိညာဉ်ဖခင်ဖြစ်တယ်ဆိုတာသူသိတာဖြစ်တယ်။အဲ့ဒီအတွက်ကြောင့်သူကနေပြီးမှဒီမှာဖခင်ကိုဆောင်ရွက်တဲ့ကြောင့်ရေးတဲ့အခါမှာကိုယ်တော်ကျွန်တော်ရဲ့ခန္ဓာကိုယ်ကျွန်တော်ရဲ့စိတ်တွေချုပ်တီးပြီးမှဘိမ့်မှန်တော်လေးရောက်လာပါပြီကိုတော့ကိုယ်ပွေဖို့အဲ့လိုမပြောပါဘူးဒီနေ့ရှိတဲ့နေရာကမှာအဲ့ဒီတော်ထဲမှာအဲ့ဒီနန်းတော်ထဲမှာပဲလေကိုတော်တဲ့
ဆွေလာမိလာခဲ့ပါ ဟာလေလုယာ
ဒီစိတ်ကောင်းရှိနိုင်တော်냐လဲ။စာလန်ဆရာကြီးကပြောတယ်။သင်မင်းအရှိတ်လွှမ်းမိုးသောစိတ်သေးသို့ရှောက်သွားရတော်လဲ။သင်မင်းအရှိတ်အရှိတ်ဆိုတာအစစ်မဟုတ်ဘူးဖြစ်တယ်မင်းဆွေ။အာမင်။အရှိတ်ဆိုတာဘုရားမှာအစစ်ဖြစ်မလားဘော။အရှိတ်ဆိုတာအရှိတ်ပဲအချိန်တိုင်းကြွတောက်သွားမှာဖြစ်တယ်။အာမင်။ကြောင့်ဒီကနေ့ကျွန်တော်တို့တာလဲမှာထောပရားကိုစာငတ်တောင်းတရင်နဲ့ကိုရောကိုပဲတောင်းတရယ်က
Amen. A shake out tomorrow, Ramon, Ramon, and Malime. I can't get the night, say, call Muriga tomorrow, Wada Dama. Take out Tina Malime, Dodo Nale, Ari Yare, Alongo, Cholo, Nayare, Pimbo, Colonel, Atu, Pedadola, Matiba. Hallelujah. Amen. Go the young head, Wamma Mobu, Colonel, Atu, 8 night, how much more to an amateur. Praise the Lord. Amen. I got up. Dig it. A tea message there, Payago Samia Ba, Payago Tamdava. Payach one no longer the cargo, Nina Kamibare. Ain't no longer the cargo, point Habima, Gorobo Mioneno, Gorobo Samia Deno, Gorobo Tamdar and Holo, Nia Sedaima, Winkan Chila Nayene. A tape, she go near Yamazwa. La Bado near Yamazwa. Only then near Yamazwa, Pine Sai Boy and Red, and Yossi Lango in the world on the wing of a Yossi and Yashin County Bazay.